ဘာလဲလို့မေးကျွန်တော်တို့ဒီဘာကရှိတဲ့ကလာသားတယောက်နဲ့နော်တခြားမြို့ကရှိတဲ့ကလာသားတယောက်နဲ့ကျွန်တော်တို့လက်ဝဲအထူးစီစဉ်ပွဲလေးပါနော်အဲ့ဒါလေးကျွန်တော်လူရှင်လူမများကမပြောပါနဲ့ဆိုတော့မပြောဘူးခုပြောရသည်နော်ကျွန်တော်နာမည်ကတော့စင်ကာပူနိုင်ငံ10ခေါက်ပြန်ဂျပန်နိုင်ငံ3ခေါက်ပြန်ကိုရီးယားကို88ခေါက်ပြန်ဒေးဗစ်ကိုရှယ်ဖြစ်ပါတယ်နော်ဒီမိကိုရှင်ကျွန်တော်ကတော့ဒိုင်းဖြစ်ပါတယ်နော်ဒိုင်းဆိုတာကတော့ကျွန်တော်ဓာပြီးဓာရပါတယ်နော်ဒါကြောင့်မလို့ကျွန်တော်ဒိုင်းဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်လည်းဒီလက်ဝဲပွဲလေးကိုပါဝင်ဆင်နွှဲပေးမယ်ညီငယ်လေးကြောင့်ပြဿနာပြပြလေးနော်လက်ဝဲပွဲကိုကျွန်တော်ပထမဦးစွာစုကောင်းစုရှိပါတယ်ဗျပထမစုကတော့ကျွန်တော်ဒီနောက်ဘက်နာလေးကအိမ်နာလေးကိုကျွန်တော်တို့ရေဆေးပြရပါမယ်ဒါပထမစုပါဒုတိယစုကတော့အဲ့ပြုတ်နေတဲ့ဂလန်လေးကိုကျွန်တော်တို့ပတ်တာတက်ပြရပါမယ်နော်ဟိုအိမ်နဲ့တက်တာကောင်းကောင်းတက်ပတ်တာကြီးကျွန်တော်ဒုက္ခရောက်တယ်ဘယ်မိမ့်ဒီလာပြီးတော့ဖွင့်ချသွားတာမှန်ကတော့အောင်တင်းနေကတော့အောင်ကြီးတော့ငါကတော့တန်းလန်လေးကွယ်ဒုက္ခတော့ရောက်ခဲ့တယ်တန်းလန်လေးဖြစ်သွားတာနော်အဲ့ဟိုတတိယစုကတော့ကျွန်တော်တို့နောက်မှယူထားတဲ့ကလေးချီးပုံတပုံသားကျုံပေးရပါမယ်ဘယ်လိုလုပ်မှလည်းသိကျဲတော့ပြင်ဘယ်တော့မှဦးတော့တော့ဝေဘကိုထိုးတော့ထိုင်းနိုင်ငံကဒီဘက်ကခိုင်းရင်ဒီဘက်ခိုင်းဘက်ပြပါရဗျာဒီဘက်ကကိုကျွန်တော်တို့ကျုံတော်ပြီပါကျုံတော်ပြီပါဗျာဘယ်အမြင်လာပါလဲဘယ်လာပါလဲဘယ်လာပါတော့ဘယ်လာမှာလို့မသိဘူးလာလိုက်တော့ကွာဟိုခမရမသူတော့မိုင်လေးတလုံးတော့ပြောမိုင်လေးတလုံးတော့ခမရနာမည်ဘသူတော့ကိုခိုင်းပါဟဲ့好的ค่ะမင်းဘာဖြစ်ကြတော့สวัสดีค่ะအဆဝရခဆိုတာအော်အားလုံးမင်္ဂလာပါสวัสดีค่ะအော်အားလုံးအဆင်ပြေရလားတဲ့ခိုင်းစကားပြောတာပါขอบคุณค่ะโอเคดิค่ะชื่อว่าค่ะอีกค่ะอันนี้แล้วค่ะค่ะค่ะ မသိရင်ဆင်းသွားတယ်မေလို့ဖေခါနဲ့ဒီတိုင်းလူရုပ်ကြီးပဲ โอเคนะคะ โอเคနာခါဘယ်တချင်းနေဆိုတာဟာ ไม่ได้ค่ะโอเคဟိုထိုင်းနာမည်ကျွန်တော်တို့ကိုခိုင်းပါပေါ့နော်ขอโทษค่ะไม่มีอะไรสำหรับการตัวข้างกันเนี่ยโอเคชื่อအားတော့ထိုင်းစကားနေဖြစ်ကုန်ပြီဟိုကျွန်တော်တို့အဲ့လိုထိုင်းဟိုကျွန်တော်တို့လက်ဝဲပုံကိုပြန်ပြန်ဆိုင်ဆိုင်ထိုးတယ်မှာပေါ့နော်โอเคนะคะโอเคနာခါငါတချင်းကမဟုတ်ဘူးလေไม่ใช่ค่ะโอเคဟိုကျွန်တော်တို့ဟိုဒါဟာလေးကလာပြီးတိုင်ရောက်လာရောက်ဆင်းနေတာပေါ့နော်မှန်ပါကျွန်တော်တို့တခါနေခါနေရကွာထောက်မိနေကလာပါကွာငါလာခွေးသူကြိုက်ပြတယ်ရဲ့มันยังค่ะทำได้เป็นไรค่ะတော့ပြီးပြီးတီးတော့မှန်နေတာထုံတာရောနော်အဲ့ခဏလေးနေပြီးတော့နေရာလေးယူပြပါနော်နော်ကျေးဇူးခါတော့ဝိထုံးမလားပြုတ်ပြန်မလားแล้วไปทุ่งเราจะไว้เรามาส่งมีซ่องစေမမရှိတာဒီနာစီပြေတော့နော်ဒါဆိုလည်းကဲคือค่ะတော့ဝိခိုင်းတော့ကိုအပါဘူးဒီဘက်ခိုင်းတော့အပြိုင်နဲ့ထိုးတော့မယ်အောင်တော့အောင်ဆိုင်ရင်တပည့်အောင်လားအောင်ဖိတ်တော့ပါလေဟောဒါလည်းတော့ရှာရဘယ်မှာတော့မလာပါဗျာတပည့်တော်တို့ကဒီရှင်တော်တွေပါဗျာတပည့်တော်တို့မှားရပြင်ခိုးလာပါဗျာပြိတ်နေတော့ဟောတရောင်းလားနဲ့นะคะสาธุ တာတို့ဟုတ်ကဲ့ကျွန်တော်တို့ဒါကြီးကအောင်လားအဆိုင်ရင်ကြီးပါတော့ဟုတ်ကဲ့ပါမျက်စိရောက်တော့ခဏလေးငင်းနေပြီဒါကြီးချက်ပါတော့ရပြီနည်းနည်းလေးချက်အပီကြီးတာဒီကြကြောင်နော်ဒါအောင်လားအဆိုင်ရင်အောင်လား
အော်ပြပါလေခင်ဗျာနော်ပါပြီဒါအရင်ချုပ်ပါပြီးမှတော့ပါ ဟယ်လို အောင်လားအစားက ဒီ ကျွန်တော် လောက်ခါချမ်းနေခါ အောင်တော့ချမ်းပါပြီလို့ပါ โอเคခါ အဲ့တော့အောင်လားဆန်းကျွန်တော်တို့လောက်မှဆိုရင်တက်တူးမှအကြီးပဲနော်အဲ့တော့အလားတော့မြင်ဘူးလေမလားအောင်လားဆိုရင်ခါမှာတောင်းမှအကြီးပေါ်တယ်နော်အဲ့တော့ဟဲ့ကောင်မအောက်ကမေးလက်စည်းပေါ်နေကြတာကြီးယူနေတာနော်ဟေးဘာလို့ဖိနေလဲဒီတက်တက်ကြည့်တာဘာလို့တော့ကြည့်ဟေးလောက်ကြအောင်ဟာအော်ရပေါ်ပြဒီလိုတော့မရတော့ဟိုမြတ်မော်နေတာဟေးမမော်ဘူးလား အညာခါမညာခါဖေမေးခါ အဲ့အောင်လားအစားတော့တက်တူးလေးကိုဆက်လက်ကြပါဟိုနာကမလေးဟေးညီတို့ကဘာမြင်ရပြီအဲ့လောက်ကြီးဖြစ်နေကြဟမ်တာမြင်မြင်ရလို့နော်အဲ့တော့အောင်လားဟုတ်ပါပြီတော့မျက်စိနောင်လို့ပါရှီကြီးခိုးပါလေဟုတ်ရရခဏပရိသတ်များတွေ့ချာကြည့်ခွေးမှမဲတဲ့နော်ခွေးတော့ရန်အဲ့တော့ကျွန်တော်လက်ဝဲစီကလေးတော့လာပါအလုံးမိတ်ဆက်ကြရအောင်အဲ့တော့ညီညီနေတော့မျက်စိနောင်လို့ရတယ်အဲ့တော့ဒါဒီကိထိုင်ပဲပေါ့ဗျာဒါတော့အောင်လားနေအော်လို့အဲ့တော့မိတ်ဆက်ဖြစ်ပါတယ်အဲ့တော့မိတ်ဆက်တဲ့ခန္ဓာလေးကိုဒီလိုလုပ်ပြတယ်1 2 3 4လို့မိတ်ဆက်ပေးပါချစ်ကြီးကြီးနေတာမိတ်ဆက်ဟုတ်တယ်နော်အဲ့ကောင်လေးမိတ်ဆက်ပါတယောက်နဲ့ဖန်တန်နေကြတယ်ဟိုကောင်မလေးရဲ့ဗာမင်းတော်မသိအောင်နောက်ကိုဒီရှင်းကြမနေတော့နော် အညာခါအင်းတော်မနာခါဝေးကြီးခါ ဝိဇ္ဇာခရတယ် โอเคနာခါ မတိလို့မြင်မယ်ဒီကောင်းရဲ့ဒီဌာနကိုရဲ့ဒီပေါင်းရဲ့ဒီကျူရဲ့တဖေးရဲ့မူရတာတော့လာပြီအဲ့တော့ကျွန်တော်ကားလေးညထောင်ပြီးတော့ခဏလောက်ရှင်းလာခဲ့ပါလက်ဝိတ်ထိုးတဲ့နေရာမှာဒါကျွန်တော်ရှင်းတိုင်းမှုအာကနာဖြစ်ပါလေအဲ့တော့ပေါက်အောင်ကိုးအောင်တော့ကျွန်တော်ထိုးလို့မရပါဘူးအဲ့လောက်ကြီးကျွန်တော်မလုပ်ပါဘူးကျွန်တော်ပြတာခဲ့ပါနော်โอเคအဲ့တော့ကျွန်တော်အချီ3ကြီးထိုးရမယ်ဗျာနော်အဲ့တော့ကျွန်တော်1 2 3ဆိုကျွန်တော်နောက်ကပြေးလို့ခရမုံရင်ဘာဖြစ်လဲနေလို့ခရမုံရင်အလုံးရက်ပြရပါမယ်နော် အညာမညာခါ ဒီထိုင်းရတယ်ဘာတခါလဲခါနေ โอเคနာခါထောင်သက်ပလိုက်ခါ ပြီးတော့မြန်မှန်နေလားဒလီနဲ့တော့အဲ့တော့ကျွန်တော်တို့ချုံတတ်မယ်ဟုတ်ပါဘူးဟုတ်တော့လောက်ဝိတ်ထုံးမယ်လေနော်ခရမုံရင်ရက်ပြပါအဲ့တော့1 2 2နောက်ပိုင်းတော့နမီး နမီလောက်ခါ ဟာနမီးလို့ခါရဟာဟုတ်ကဲ့ပါရအေးပါဖေမေရဲ့လောအဲ့တော့1 2 3ဆောင်နော်ဒီကျိုးဟဲ့ရှိပါ1 2 3 4 ဒီနေ့ကြည့်ရအောင်ဟုတ်ကွန်ပျူတာလေးခမရတို့လည်းဝါထိုးမှာလေဘယ်နဲ့ကြောက်ကိုလိုက်ထိုးရတာတော့ အလကာဝသလနာခါချက်ပကြခါ ဘုရားရှင်တော်မှာထပ်ကထားလေဒါကြီးကိုကြောက်ကစားမှာလားဟာတို့ဒီလိုထိုင်တော့အဲ့တော့ဝိချမ်းလေးတော့တကယ်ထိုးပြီပါနော်ပြိတ္တကမျိုးတွေကစားမနေတာအဲ့တော့1 2 3ထေားမကြည့်ရဘူးလို့လည်းပြောမှာလားနော်မကြည့်ရဘူးဒါကြောင့်လေโอเคအဲ့ခိုင်တိုင်းဝါမယ်နော်ဟောဗျာအဲ့ဒီကနေကျွန်တော်ရက်ပြီးနေဗျာဟောဗျာနောက်ဝိတ်ထုံးမှာတော့ဘယ်နဲ့ချက်ကောင်ခွင့်ရတော့ဟောဗျာအဲ့တော့ကျွန်တော်နောက်ကကျွန်တော်တူနာပြုတ်ချက်ကိုခေါ်ပါမယ်ဒီမိုင်းလေးခက်ကန်ပြီပါ
အဲ့တော့ဒုတိယကြီးထိုးရလိုက်ခင်ဗျာဒါမှပြင်မယ်ဗျာတော့လာပြီပါအဲ့တော့1 2 3ထိုးမယ်နော်ဟဲ့ထိုးမယ်1 2 3ထိုးဘောချာချာလောက်ဝေထိုးပါဆိုမှာနော်အချောက်ပြန်ဖြစ်နေလားကျွန်တော်တို့ဒုတိယအချိန်ကြည့်ပါမယ်အဲ့တော့တတိယအချိန်နဲ့ထိုးသွားပါမယ်အဲ့ကထိုင်နိုင်ငံကိုပဲဒီမလားမမလာဟဲ့အောင်လားဆိုင်နေခါပြန်တော့လိုက်ခါအဲ့ပြန်ရဟုတ်မယ်နော်အဲ့တော့ခရမ်းမကြီးရမယ်နော်မမမခေါ်ဟုတ်မယ်ဝါဟောတူဝယ်လာမီရောရမှာနော်တတိထိုးတော်ပြီအင်းတို့ရှင်မင်းနဲ့တူဝမ်းမယ်နဲ့တူတယ်အဖေနာခါခပ်တုံခါအစံမကြောက်ရခါစကြတဲ့မလာခါ